มิลาบาอะคุจมายาวชื่อเนี่ยเนี่ยတော့ซียาเตนရဲ့တောင်ဘက်ကလေးနည်းနည်းရောက်တယ်ဒါပေမဲ့ซียาเตนမြို့ထဲမှာပဲသူ့ဘီကွန်ဟီးလ်လို့ခေါ်တယ်ဒီနေဘတ်ဟုတ်ကကုဆိုရင်အရင်ကိုစီကားလာပြီးကျွန်တော်ကတော့အိမ်ဟောင်းလေးတွေရှိတယ်ရက်ကွက်ကအရင်မကောင်းဘူးဒါပေမဲ့အခုဆိုရင်တော့အိမ်တစ်တည်းအများကြီးစောက်လာတယ်အိမ်တွေကိုလည်းပြင်လာကြတယ်အဲ့တော့အခုဒီနေ့ဒီမှာအင်တလုံးလာပြပေးတာအဲ့
how they go pin hara. Tabi met pin hara lia, she will keep me be all. Nare, Dilo in your list of ye, square figure, tongue me a job, she day. Tabi met the anema, a care, nega, in thy joke, don't go bare. Mother in law sweet, you know, did that bare. And a D ain't you so ye. Put a thing queer, see if I win dishy bare. D ain't a Seattle Dwallow leisure, where a sea tech ebonelle need a good. ကျမရဲ့နေနေနေရာနေနှဲကြည့်မယ်ဆိုရင်ဟိုဘက်မှာဆီယာတောဗယ်လီယိုတွေ့ရမယ်ပြီးတော့ရင်ဒီနားမှာဘိုးရင်းနဲ့လည်းနေပါတယ်ဘိုးရင်းဟက်ကွာတောင်းနဲ့လည်းနေတယ်အိမ်ထဲမှာဘာတွေပါလဲဆိုတာကိုကျမနဲ့တူတူလိုက်ကြည့်မယ်နော်အိမ်ရှိမှာခြံစည်းကိုအပြစ်ခတ်ထားတယ် ပန်းတော့ဆိုင်တင်းနေတုံးထားတယ်အိမ်ထဲမှာဆိုရင်လေကစ်ချက်မှာတုံးပြထားတဲ့ကောင်တာတွေကက်ဘိနက်တွေကခင်မိပြီးတော့အကျန်းခံတဲ့ပစ္စည်းတွေကိုတုံးထားပါတယ်အိမ်ကအိုပန်ဖလော့ပလန်ပါအခန်းထဲမှာဆိုရင်ပြင်ပေါက်တွေအများကြီးရှိတဲ့အတွက်အလင်းရောင်ရပြီးတော့ဟိုးဘက်မှာလည်းရှုကင်းကောင်းကောင်းတွေ့ရတယ်ကျန်းကင်းနေရာအစား LVP တွေကိုတုံးပြထားတယ်ပထမဆုံး တွေ့ရတဲ့အခန်းပါအရမ်းမကျေဘူးအော့ဖစ်အနေနဲ့ဒါမှမဟုတ်ရင်ကလေးတွေအတွက်အသုံးပြုလို့ရတယ်ဒုတိယအခန်းကလည်းနည်းနည်းသေးတယ်တယောက်အိတ်ကလေးလောက်ပဲအဆင်ပြေမယ်ဥပမာရေနီယာဖဲလီကိုတွေ့ရတယ်ရှင်အခန်းတိုင်းမှာ closet တွေပါတယ်ဒါတော့ share bedroom မှာ အင်တာယူချိုးကန်တစ်ခုတွဲရက်ခင်မြောင်လို့အဖြူရောင်နဲ့အမဲရောင်ပဲတုံးပြထားတယ်အိမ်ကသိမ့်မကျဲတဲ့အတွက်ဝါရှာဒရိုင်ယာကရေချိုးကန်ထဲမှာပဲခတ်သေးသေးကိုထည့်ထားတယ်အဲ့ဒီခန်းကထွက်လိုက်လို့ရှင်ပရိုမရီဘက်ရူမ်ကိုတွေ့ရမယ်ဒီပရိုမရီဘက်ရူမ်ကတော့စိုက်ကအနေတော်ပဲအိမ်သေးပေမဲ့ဒီအခန်းကိုတော့ ကျေအောင်လုပ်ထားတယ်ဒါကလော့စက်ပါဝေါကင်ရှာဝါသူလဲမော်ဒန်စိုက်ပြင်ထားတဲ့အတွက်ဖြူရောင်နဲ့မဲရောင်ပဲအုံထူထားတယ်ဒီအင်တာရီချိုးကန်ကလည်းမသေးဘူးဒီဘက်ခံမှာတော့တီးတန့် living space ထပ်ပြီးတော့ရှိတယ်။သူ့မှာ living room ရယ်ကစ်ချက်နဲ့အတွက်စင့်ရယ်ရီဖရစ်ဂျရေတာအသေးလေးရယ်ထားဖို့နေရာရှိတယ်။ပြီးရင်အင်တာရေချိုးခန်းနဲ့အိတ်ခန်းအားလုံးပါပါတယ်။တခြားအပါမန့်တစ်ခုလို့ပုံစံမျိုးပါ။ဟိုဘက်အိမ်မကြီးကနေတကားပိတ်ထားမယ်ဆိုရင်လည်း privacy ရှိတယ်။ဒီလိုမျိုးကို ADU accessory dwelling unit လို့ခေါ်ပါတယ်။ကို့မှာမိသားစုကြီးရယ်မာသာအင်လောရှိတယ်ဆိုရင်အိမ်မှာထားလို့ရတယ်။ဒါမှမဟုတ်ရင် Airbnb အနေနဲ့ငှားစားပြီးတော့လဲဝင်ငွေတစ်ဖက်တစ်လမ်းရှာလို့ရတယ်။ဒီလိုမျိုး property မျိုးကိုစိတ်ဝင်စားတယ် private tour လုပ်ချင်တယ်ဆိုရင်ကျွန်မကိုဆက်သွယ်လို့ရပါတယ်။